မရှိဘူးအားလုံး forward လုပ်လိုက်သူကတနေရာမှာတယောက်နဲ့ပျော်ရွှင်ပြီးတော့အဲစိတ်ချမ်းသာပြီးတော့အားရငိမ့်အေးနေတဲ့အချိန်မှာကျမကဂရင်းမပါငိုပြီးတော့နေရမယ်ဆိုတာတန်လို့လားစိုက်ဆိုင်တဲ့ခါတိုင်းကိုဘူးတော့ဆူတောင်းပြရတယ်ဆူတောင်းမအောင်အခုနိုဝင်ဘာလရောက်သူ့မွေးနေ့ရောက်တော့ဟုတ်ကဲ့နိုင်ငံဘာရောက်သွားတဲ့အချိန်မှာကျမမြင်ဟုတ်ကဲ့မရဘာလို့မှလဲနောက်တက်ဆရာရမှာပေါ့အရာရာတိုင်းကတစ်ချိန်မှာတော့ရက်ပြစ်ရတာမော်နီကာဖွဲ့ပေးမယ်လေမလိုက်တော့ဘောအနှစ်ကြီးပဲအိုက်ဘောလေးအဲ့တော့အန်းနဲ့ဆိုလို့ဒီမှာတော့ညအောင်ချိတ်လို့လို့အလကားမရဘူးလေဘာလို့လဲငါမင်းတို့ဘလောက်ရငါ 20% ချက်ချက်နဲ့နဲ့ကြည့်မယ်ဆိုရင်လို့ဒီစကားတွေကအတိုင်းကျမလို့လိုက်မအမ်းပါလေလို့မွေပေါ့အဓိကတော့မကြီးပထမခါနဲ့မတူအောင်သဘင်အတူညှက်လိုက်တယ်အခုဒီစကားပြန်ပြမယ်ဆိုတော့လေအရှိထားတဲ့သဘင်ကအမှန်တကယ်တော့ကေတရီပေါ့ကွယ်သဘင်ရှိလေးနဲ့ပြိုပြီးနေချင်တာလေဒါပေမဲ့အချိန်တည်းကမပေးဘူးသဘင်နဲ့ကျွတ်ကျွတ်ကျွတ်တကယ်မတူပါဘူးဘိုကေပြန်ညှက်လိုက်ပါဘာလို့ဒီသဘင်ကမိုက်တယ်လေရလိုက်တယ်တော့ဘိုကေကလည်းအဲကောင်လေးတွေခြိုက်တဲ့သဘင်ရှိရှိနဲ့ကောင်မလေးတော့မဖြစ်တော့ဘူးပေါ့နော်မိုက်ဆော်ပြီးတော့ပြန်ပါဘယ်ရှိတော့တော့ကတော့ကြောက်ရှိခဲ့လားအဲဗါလေဘေးစပင်ညိုတခြင်းလို့မျိုးပဲလေဟွာလေအချိန်မှဒီဆန်ရှေလေးတွေကိုကင်ဆော့ကစားပြီးနန်းငယ်နန်းဆိုင်ခဲ့ဘူးလားဆိုတော့တခြင်းစားတာလို့ပေါ့လေအလကားအပူတွေအရာတွေကအပူတွေအပူတွေအပူတွေဘာမှမဟုတ်ဘူးအမှန်တရားတွေမဟုတ်အရာတွေကအားလုံးက fake တွေပဲသူတို့ပြောတဲ့ဇာတ်ကားတိုင်းသူတို့လုပ်တဲ့ပြုမှုတိုင်းမှာကိုကကိုရဲ့ချစ်ချင်းမြတ်တာတွေလွှမ်းမှုကြီးခြုံတာတော့အပြစ်တွေမမြင်ဘူးဖြစ်နေတယ်ဟုတ်လားဘယ်သိမှမြင်တာပြင်းမမြင်ပါဘူးချစ်ချင်တာပဲသိတယ်တော့အဲ့လိုဖြစ်တယ်ကျော်ပါဘယ်သိမှမြင်လဲလို့အဲ့ဒီမှာရောက်သွားတဲ့ချိန်မှာကျွန်တော်မြင်တာကဲအဲကဲမစူးပါစေနဲ့ပျော်ပါစေကျွန်မမြတ်တာမစူးပါစေနဲ့ပျော်ရွှင်ချမ်းမြေ့ပါစေပဲကျွန်မဆုတောင်းပါတယ်တကယ်ရင်တဲ့ဆန္ဒတိုင်းဆိုင်တဲ့ခါတိုင်းကိုဘူးတော့ဆူတောင်းပြရတယ်။ဆူတောင်းမအောင်။အခုနိုဝင်ဘာလရောက်သွေးနေရောက်တော့မယ်။ကဲ။ဇလန်းကြီးတဲ့လူကကျမကြည့်ပြီးပြန်ရေးထားလားမသိဘူး။ဇညွဇလန်းနဲ့မှအန်းနဲ့အန်းနဲ့ပေါ့နော်။ခွားကြီးပေါ့နော်။အဲ့လိုမျိုးကြည့်ပြီးရေးထားပြတ်မှာပေါ့။သူတကယ် real ထင်နေတာ။ကျမအားလုံးအန်းနဲ့အားလုံးအန်းနဲ့ကျမသမီးတွေလည်းအန်းနဲ့ကျမတငယ်ချင်းမိတ်ဆွေတွေလည်းအန်းနဲ့ခုံအန်းနဲ့ကျမကျမဘာပါအရောင်မှဟိုအစွဲလမ်းမရှိဘူး။ကျမအားလုံးပေးတာတေးအားလုံးထားခဲ့ရမှာလေဘာလို့မှလဲဟုတ်တယ်မလားကိုအဘလို့ခမ်းလဲအတိရှိတုံးတတိရှိတုံးမှာကိုချစ်တဲ့လူကိုခင်တဲ့လူကိုစေနာရှိတဲ့လူကိုပေးတာဟာမတတ်လေမိတာပေးမိတာပြန်မရတာရှိတယ်ညစ်တဲ့မရဘာလို့မှလဲနောက်တက်ဆရာရမှာပေါ့အခုကိုမိတာပေးတဲ့လူစီရနေပြီတော့မိတာမရဘူးဒါမဲ့ကျမကိုချစ်ပေးတဲ့ပရိသတ်ရှိတယ်ချစ်ပေးတဲ့ရှင်တို့လူမီဒီယာတွေရှိတယ်အဲ့ဒါချစ်ပေးတဲ့ကျမရဲ့အမျိုးသမီးပရိသတ်တွေကျမရဲ့ fan တွေရှိတယ်လေသူတို့ဆရာချစ်တယ်ပြန်ရတယ်လေအဲ့ဒီလိုမျိုးမိတာပင်နာထားခဲ့လို့ကိုကိတ္တခံစားခဲ့ရနေရတယ်ရှိခဲ့မရှိဘူးအားလုံး forward လုပ်လိုက်ပြန်လိုက်တဲ့ဆာရွက်တွေမှာပါသွားပြီသိလားပြန်လိုက်တဲ့ဆာရွက်တွေမှာပါသွားပြီ तू ကတနေရာမှာတယောက်နဲ့ပျော်ရွှင်ပြီးတော့အဲစိတ်ချမ်းသာပြီးတော့အားရငိမ့်အေးနေတဲ့အချိန်မှာကျမကရင်မပါငိုပြီးတော့နေရမယ်ဆိုတာတန်လို့လားဟုတ်တယ်မလား तू ပျော်တယ်လို့ပဲကျမပျော်နေလို့ရတယ်လေဘာဖြစ်လဲဆိုတော့ကျမခြေရောလက်ကောအကောင်အဆက်လဲရှာနိုင်တယ်ကျမရဲ့အတတ်ပညာလည်းရှိတယ်ရုပ်လည်းလှတယ်လေကျမအဲ့တော့လုံးဝလုံးဝ no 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 ကိုကိုကတော့ confident ရှိတယ်ဘာကြောင့်လဲဆိုတော့ကာလာတစ်ခုမှာတော့ကျမဝမ်းနေတယ်ပူဆွေးတယ်ငိုခဲ့ပြီးပြီအခန်းနေပြက်ခဲ့ပြီးပြီတစ်ချိန်ပေါ့အရာရာတိုင်းကတစ်ချိန်မှာတော့ရက်ပြစ်ရတာနော် next level တစ်ခုတက်ရတာဟုတ်တယ်မလားကျမတို့ game တွေကစားတယ်လို့ပခဲဒီ level ကနိုင်သွားပြီနောက် level တစ်ခုတက်မှာအဲ့သဘောမျိုးပါဒါဆိုအမျိုးသမီးတို့ပြိတ္တအတွက်ကျမဒါအကောင်းနဲ့ကောင်းတဲ့နေလမ်းညွှန်ပေးတာဖြစ်တဲ့အရန်ရေးကြည့်တယ်ပေါပြပြမလုပ်လိုက်နဲ့နော်တခါတော့ဆိုတော့အဲ့လိုခံစားနေရတဲ့မိန်းကလေးကတယောက်တည်းမနေနဲ့ကိုနဲ့ရင်းဖွင့်လို့ရတဲ့ကိုနားလည်ပေးနိုင်တဲ့မိန်းကလေးတငယ်ချင်းနဲ့ပေါင်းပြီးလို့ရှိရင်နိုင်ရောက်ပဲဖြစ်ဖြစ်ထွက်အပျော်ခီးလေးတစ်ခုထွက်တချင်းလေးနားထောင်လိုက်အစားတောက်လေးစားလိုက်သူတို့ပျော်ရွှင်သားရနေတာကြီးကိုကြည့်ပြီးတော့ကော်ဒီဘက်မှာမျက်ရည်မျက်ခွန်းနဲ့ဖြစ်နေတယ်ဆိုတာအတိတ်ပဲမရှိဘူးလေနော်
ตื้อบลาเปียวไหนมาแลเอาได้มะล่ะดูไรอ่ะอเปียวรีบ่ไม่เข้ากูเลยเนาะสรอกบ่มาผิดป่าซิโลจม้าสุตองน่ะไม่เข้ากูเนาะตะบอเตียผิดผิดเล่ผิดตาชื่อแห่ตะบาวะเตียจม้าเปียวป่ะไอ้รอด้วยผิดๆเออจาช้องเนี่ยแลชื่อเลยมั้ยเปียวแลเฉยแลชื่อเลยมั้ยถ้าใบแม้ตะนี่มานิดๆสว่าปอล่ะไอ้นิดๆมากูก้าวลงผัดตันไหนโหลูเตียผิดพี่รอลูเตียผิดล่ะพี่รอมาม้วยพ้อล่ะพี่ไอ้เฉยมาကိုပါဝင်ရုံနဲ့အချုပ်ပြည့်လူဖြစ်ရမယ်ကိုညီကိုမောင်တို့မမိဘတွေကိုလည်းပြည့်စုံဆောင်ရှောက်နိုင်တဲ့သူဖြစ်ရပြီးလို့ရှိရင်ကိုယ်မိကိုနေတဲ့အရေးအာဝါဒအောက်ကတပည့်တပန်းတွေကိုလည်းအောင်မြင်မှုတိုးတက်ဖို့ဒီကောင်းလန်းကောင်းညွှန်ကြားပေးနိုင်တဲ့ဆရာသမားတစ်ယောက်လည်းဖြစ်ရဒါပါပဲကျွန်တော်ကခုနကကျွန်မပြောသလိုပဲအရာခတ်တိုင်းကတင်အားလုံးထားခဲ့ရမှာဘမယူသွားလို့ရတဲ့အတွက်မတိမချင်းအချိန်ကာလလေးမှာတော့စိတ်ထားကောင်းကောင်းလေးနဲ့လူတွေကိုတတ်နိုင်သလားကူညီမယ်စောင့်ရှောက်မယ်ဒါပါပဲချာချာနဲ့နဲ့လာကြည့်ပါလို့တူတူတို့လင်းလင်းတို့မထက်တို့ရဲ့အလားပါလေးတွေလာကြည့်ရှုခံစားပါလို့မိုက်ဆန်းတော့ပုံနေတဲ့အခွားကြီးဆိုတော့အားမပေးလေရပါဘူးလို့အလကားပြန်တော့အားပေးတော့